ဒီ live ကမဲဆောက်ကိုလာကျင်နေတဲ့လူတွေအတွက် live ဖြစ်ပါတယ်မဲဆောက်ကခွန်ကြားစိတ်တွေအကြောင်းကိုကျွန်တော်ကအခြေခံအားလေးကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အခြေခံခွန်ကြားစိတ်ပါမဲဆောက်ကိုလာမယ်ဆိုရင်ဒီကအင်္ဂါကားတွေကအနည်းဆုံးအခုဆို2500ချင်းနေပါဘူးအဲ့တော့လိုင်းကန်တွဲပဲရပါမယ်ရေဘူးမီဘူးမပါပါဘူး2500ကလိုင်းကန်တွဲမှာရေဘူးမီဘူးကိုဒီထိုင်းအင်္ဂါတွေရပါတော့အင်ရှင်တွေကသူကဘယ်လောက်ယူလဲဆိုတော့မီတာကိုတယူနစ်ကိုခုနှစ်ဘက်ကနေစပြီးတော့10ဘက်ထိယူပါတယ်မီတာမှာဒီလိုတစ်ခါစားပါတယ်ရေဘိုးရေဘိုးဆိုလဲရေမီတာဟာသူတို့ရိုးရိုးထိုင်းအိမ်တွေအတွက်ပိုပြီးကုန်ကြစိတ်ကများပါတယ်အဲ့ဒါအခြေခံပါအဲ့တော့မိတ်ဖေတို့မဲဆောက်လာမယ်ဆိုရင်နည်းဆုံးဘတ် 3500 မြန်မာငွေ 3 သိန်းခွဲခန့်ကတလားတလားဒါလူနေမှုစိတ်အတွက်เนาะနေဖို့ထိုင်ဖို့အတွက်ပါဒါပြောရမယ်ဆိုခုနအပတ်မှန်လိုင်းကန်းနေပေါ့ဗျာလိုင်းကန်းတွဲနေမြန်မာတွေနေများတဲ့ဓာတ်တွေပေါ့အဲ့မှာနေလို့ရပါတယ်အပတ်မှန်တွေကတော့4500 3500 5000 8000 10000ထိရှိပါတယ် full facility နဲ့ပါ full facility နဲ့အထက်မှာ heavy house hall ပေါ့နော်အထက်မှာဘာကြီးပါလဲဆိုတော့ TV ရေခဲတက်တာအစားရှိတဲ့ပြည့်အဲ့ဒါတွေအကုန်လုံးထည့်ပေးထားတယ်အဲ့ခန်းထဲမှာမွေးရပါမယ်ဟိုရေချိုးခန်းမှာဒီရှာဝါအတွက်ဒါရေဘူးရေအေးဆက်တွေပါအကုန်လုံးရှိမယ်အဲ့ဒါတွေအကုန်လုံးထည့်ပေးထားမှာအဲ့ဒါကတော့4500 5000 5500အဲ့လောက်ရှိရမြန်မာငွေ5သိန်းခွဲเนาะတလောက်အဲ့ဟာရေမီးစိမ့်မှာပါတယ်ရေမီးကိုကြာတော့ခုနပြောသလိုပဲ10ဘတ်နဲ့ယူရင်ယူမယ်ဒီဦးနှစ်ကိုခုနဘတ်နဲ့ယူရင်ယူမယ်10ဘတ်ဆိုတာကျွန်တော်မြန်မာငွေနဲ့ပြန်တွက်1000ဒီဦးနှစ်ကိုဒါမှမဟုတ်ရင် 900 အဲ့လောက်ထိကိုယူရဲဒါကောက်ကိုဝစ်ရှော်မယ်ဆိုဝစ်ရှော်ဇက်ထဲကိုတစ်ခါဝစ်ရှော်ရင်မြန်မာငွေ3000ဒါဆက်ပြမဟုတ်ဘူးပါဘူးမပါသေးဘူးသွားထည့်လို့ရတယ်ဒါလမ်းမေးမှာဝစ်ရှော်ဆိုင်တွေဝစ်ရှော်ဆက်တွေအကုန်လုံးထည့်ပေးထားတယ်เนาะအဲ့လောက်ကုန်ကြစင်ရှိတယ်ကဲ activist တွေကတော့ဒီမှာအကုန်လုံးစုနေလေးရှိတယ်2500အိမ်မှာ3လေးယောက်4ယောက်အဲ့လိုမျိုးပေါ့เนาะအိမ်မှာမှခုနပြောသလိုမျိုးတကယ်အဲလူကြီးမင်းများဟိုเนาะလူကြီးမင်းများကတော့ဒါဗီလာတို့ပါအောင်ပါဖက်18000တန်းတို့အနည်းဆုံးဖက်2000ငွေတို့3000တန်းတို့အဲ့လိုမျိုးတွေနေရတယ်အိမ်ုံเนาะအဲ့ပါ3000ဆိုတော့မြန်မာငွေ30ပဲเนาะတို့ကတော့ဟိုမိုးကြွှေကိုတွေဆိုတော့အဲ့လိုမျိုးနေနိုင်တယ်သွားနိုင်တယ်လာနိုင်တယ်စားနိုင်တယ်เนาะအဲ့လိုမျိုးဟိုအရေးကြတဲ့ဆိုတာထက်ကောက်ကိုထောင်းပေးမှန်နေနေဝယ်တဲ့ရှားကြီးလည်းရှိเนาะအဲ့တော့အဲ့အရာတွေကတော့ဒါတစ်ဖက်ပေါ့เนาะမနေ့ကအင်ဂျင်မဟုတ်ဒီအင်ဂျင်ကကျွန်တော်တပိတ်တော့အမှညီတယောက်လာလက်ဆောင်ပေးထားတာတပိတ်တော့ဒါမြန်မာနိုင်ငံတို့မြန်မာနိုင်ငံအထုတ်တာလွန်ခဲ့တဲ့3နှစ်လွန်ခဲ့တဲ့3နှစ်ကအင်ကြီးလွန်ခဲ့တဲ့3နှစ်တောင်ဖြစ်တယ် sorry လွန်ခဲ့2နှစ်ကျော်အင်ကြီးအဲ့တော့မဲဆောက်မှာနေတာတစ်ခုတည်းနဲ့လည်းအဲ့လောက်ကိုကြားတယ်စားတာကြတော့အနည်းဆုံးတစ်နေ့ကိုလူတယောက်ကို50နော်ဒါကောင်းကောင်းစားကျင်တဲ့လူကဟို100ပေါ့နော်အဲ့လောက်တွက်မယ်ပေါ့အပြင်မှာထွက်စားမယ်ဆိုရင်တော့100လောက်ကုန်မယ်ဒီနေ့ကို1000အဲ့တော့ခုနကျွန်တော်အခြေခံတွက်နည်းမှာရိုးရိုးခန်းတွဲမှာနေမယ်ဆိုရင်တစ်လောက်ကိုမြန်မာငွေ3သိန်းခွဲခန့်ကုန်မယ်ဒီနေ့ကိုစားတော့စိတ်မြန်မာငွေဟိုနဲ့ပေါ့နော်1000နဲ့ပဲတွက်ပါ3သိန်းအဲ့မှာ6သိန်းခွဲသွားပြီအဲ့လူတယောက်ဒါမှမဟုတ်ရင်စုနေတဲ့အခါမှာအပတ်မှန်ဘိုးတွေဒီလိုင်းကန်တွဲဘိုးတွေ1000-1500နဲ့ဈေးမြပြီးနေရရှိတယ်။အဲ့တော့ဒီမှာကုန်ကြစည်းက1500သိန်းလောက်အခြေခံကုန်ကြစည်းရှိအရာရာဈေးကြီးတယ်အစားအသောက်ရရမဲဆောက်ပါအရန်ဈေးကြီးရ။ဒါပေမဲ့မဲဆောက်ဈေးကြီးလားဆိုတော့ဘန်ကောက်တို့ချင်းမိုင်တို့နဲ့ရှင်ရင်ဘာမှမဟုတ်ပြန်။ဘန်ကောက်မှာကားကြီးစီးရင်ဘတ်1000ပေးရတယ်။ဘတ်1000တော့မြန်မာငွေ3000မဲဆောက်မှာကားရည်စင်းရင်မြန်မာဟိုထိုင်းဘတ်ငွေ150 150ဆိုရင်1000ငွေကျွန်တော်တို့မှာကားရည်စီးတိုင်းတော့မစင်းနိုင်ဘူးကိုယ့်ကိုအိမ်မှာပဲလက်စင်း
เนาะไอ้ยีเซ้ผู้โลอัดได้ปิสิลีแหวท่าได้กอกโกซี้ได้ปิว่าไอ้เบนซิลิคอนตกดาซาซิลิคอนบู้แหวท่าได้กอกโกไปเลาะได้อะเพื่อซอซี้สกะยังจี้โลถ้าหมดดิบักโกลาเมอะกูเอบายโลอัดเลยซอกูโลอัดเดกูตะเกโลอัดเดเนาะดิบักมาเซเลบริตี้มะพิ่งยินดาหมดมูจาชวยกูมะพิ่งยินตุ๊ญะเนี่ยดันหนูมะเนนายอูดันหนูมะตวานายอูแล้วซอดันหนูมะห่อยินน่ะมะอะสินปิปิเล่มะเนนายอูเนาะไอ้อะจาวดิบักมา CDM นี่အဲ့ဒီ base တော်တော်များများကအခက်အခဲဖြစ်ပါတယ်။ဒီရင်းဆိုကျွန်တော်ဒါဟို serial light ဝင်နေတာဒီမှာ။မှတ်လား။ဟုတ်တယ်။ဒီမှာဓာတ်ပေါက်။ဓာတ်ပေါက်တွေ light ဝင်နေတာပထမဟိုတစ်ဖက်ဟိုဘက်သွားဝင်ပြီးပြီ။အင်အားတစ်ခုသွားဝင်ပြီးပြီ။တော့ location တော့မပြောတော့တာ။ခြားအင်အားတစ်ခုကျွန်တော်သွားဝင်မှာ။ဒီဓာတ်ပေါက်ကကြတော့ကျွန်တော် order နဲ့လုပ်တဲ့အတွက်အပြင်မှာဝင်တော့65ဘက်လောက်ရှိရတဲ့ဝဲကိုကျွန်တော် order နဲ့ဆိုတော့တဝဲကိုဘက်40လောက်ကြာတယ်ဒါသွားကလာကလေစီဘိုးတွေမပါသေးဘူးဒီမှာစီသေးရလဲကောင်းတယ်စီသေးကောင်းတယ်ဆိုတော့ဟိုဟိုက diesel 3.0 လို့ကားတစ်စီးအနေနဲ့ဒီလောက်သွားလိုက်ပြီဆိုရင်မြန်မာငွေ2000ခွဲတော့ကတော့အနည်းဆုံးကုန်ပါ150လောက်ပါအဲ့ဒါဒါကိုယ်တိုင်မောင်းကိုယ်တိုင်သွားကားမငါဘူးကြည့်လို့ကားငါပြီးတာစီဒီယံလိုက်ဝေရမယ်ဆိုရင်တော့စဉ်းစားကြည့်လိုက်တော့ကားတစ်ရက်ငါးကားကဘတ်1600 1500 1000အဲ့လောက်ရှိရဟုတ်တယ်ဟုတ်တယ်မမေယူတို့ကြွေးတာမမေယူတို့ကြွေးတာဒါပေမဲ့ငွေလွယ်ချက်ဟိုနည်းနည်းရှိရတဲ့အတွက်ကျွန်တော်စီယာဖန်ထဲကထက်တယ်မိုင်အဲ့တော့ဟိုပေါင်းပြီးကြွေးလိုက်တယ်ပေါ့နော်ဒါတတ်တော့ကသွားဝယ်ပြီးဒါဒုတိယတုတ်တနေရသွားတာမာတက်ချက်ကြီးတွေရောပါရောဟိုဟိုတောင်းဆရာမတို့အိမ်ရောမာပြီးပြီအခုကဒီဘက်မှာဒီဘက်သွားမှာ edifice တွေလည်းရှိတယ်အဲ့မှာ cdn ဆီယာမဟိုက nas တွေရှိတယ်သူ့အတွက်လည်းအဲသွားဝေးမယ်ပေါ့နော်မော်နီပါအမမော်နီပါအဲ့တော့တချို့ကဒီမှာဖီလာမှာ18000 2000ခွဲတန်းအိမ်နေနေတယ် okay ဒါသူကသူရှေးကုသကံကောင်းမှုနဲ့ပဲနေတယ်ပဲဆိုဆိုနော်အခုအိမ်မှာတချို့တွေကမနေတော့မဲဆောက်အကြောင်းတွေသူများတွေကရေးလာကြတယ်ကျွန်တော်လည်းမဲဆောက်အကြောင်းတွေអော်လာကြတဲ့အတွက်โอเคโอเคလေးသားပါရပါမဲဆောက်ចောင်းနေអော်လာကြတဲ့အတွက်အကုန်လုံးမဲကိုပြေးလဲဆိုချင်းမိုင်တို့ဘန်ကောက်တို့ကိုပြေးကုန်ပြီအဲ့ဒါလည်းခုနပြောဆို celebrity တွေမိုးကြွှေကိုတွေမှပြေးနိုင်တာအဲ့ဒီမှာအပတ်မန့်တို့ကွန်တိုတို့ငါးစီကအရန်ကြီးတာကျွန်တော်ဒီမှာလိုင်းကန်းတွေတစ်ခန်းကို2500ဆိုရင်ဘန်ကောက်မှာ8000ပဲအဲ့တော့အခြေခံလောက်ခလားဆိုင်နဲ့ပြန်ထွက်မယ်ဆိုရင်မဲဆောက်လာပြီးအလုံးလုံးမယ်ဆိုရင်သူအခြေခံလောက်ခလားဆိုင်တရက်ကို330ကျော်သတ်မှတ်ထားတယ်330ကျော်ဒါပေမဲ့ကို့မှာဘတ်မရှိတာလို့ထိုင်းစကားမတက်တာလို့ဆိုပြီးပြန်လို့ရင်ဘတ်100လောက်ပဲရတယ်150အဲ့လောက်ပဲရတာရတော့အဲ့အောင်နဲ့ဒီမှာနေစိတ်ထိုင်စိတ်သွားစိတ်လာစိတ်စားစိတ်ကိုပြန်ပြီးရှင်းလိုက်တဲ့အခါကျတော့မခိုက်တော့ဒီမှာနေရထိုင်ရတာကျွန်တော်ခုနပြောသလိုပဲတစ်လကိုလူတစ်ယောက်ကဘတ်6000သတ်မှတ်ထိုင်ဟိုကရတာမှ150ဆိုတော့တစ်လကိုตัวเองโทษพูดนี่ล่ะเองอ่ะตัวเปลี่ยนท่องนี่อ่ะมาเอาล่ะชื่ออ่ะไซเคิลแลมบ์โหมมันได้ตัดฉะล่ะเอาล่ะเนาะเอาล่ะชื่ออ่ะมิงลาบาครับเนี่ยเอ้อเดี๋ยวลามั้ยส่วนอ่ะดีดูชื่อได้ดังใบแม้ซอกอ่ะดุจโหนายแกบ่ดีเอดิวิสนี่ตัวขึ้นได้ตัวเซฟขึ้นล่ะซอเซฟขึ้นบาเลยเยกันเนี่ยหนีลงยาเนี่ยบ่ไม่ชื่อแลရဲကဆိုတလောက်300လောက်ပေးရတယ်။เนาะရဲကဆိုရင်ည10နာရီကျော်ရင်ပြန်ထွက်လို့မရဘူး။ပြီးသွားရင်ဒီရဲကသမားတွေကဒါအိမ်စည်းကားတွေမှာစီးပွင့်မရှိဘူး။เนาะအဲ့လိုမျိုးရှိတယ်။ပြီးသွားရင်ဆိုင်ကယ်မောင်းနေလို့မရှိဘူး။ဆိုင်ကယ်စီးမယ်ဆိုရင်ဆိုင်ကယ်မောင်းနေချေတတ်တတ်ထပ်ပြီးတော့ပေးရပါတယ်။ကားစီးမယ်ဆိုကားမောင်းနေချေတတ်တတ်ထပ်ပြီးတော့ပေးရပါတယ်။เนาะဒါရဲကသမားတွေအတွက်ပါ။ဆိုင်သမားတွေအတွက်ကြတော့ဘတ်ရှောင်းမယ်သူဝဘာမင်းတနေ့လာနဲ့လက်လာပြီးရင် CI ရှောက်မယ်เนาะ CI ဆိုရင်တော့ဒါမင်းအောင်လိုင်းကိုတရားဝင်ခေါ်ဆောင်ရတာပါပြီးခဲ့တဲ့နှစ်ကမင်းအောင်လိုင်းကိုတရားဝင်ခေါ်ဘယ်လောက်ဆောင်နိုင်လဲတော့မသိဘူး CI တက်လျှောက်တာတွေချင်းပိုင်မှာအများကြီးပဲတတော်များတယ်9800ဘတ် 9800ပေးရတယ် CI ရှောက်မယ်ဆိုဒီက711နဲ့မှာစည်ရင်သွင်းပြီးရင်ဘတ် 9800ပေးရတယ်9000ဆိုရင်ပဲမြန်မာငွေအခုပေါက်သိန်းနဲ့ပြန်ထွက်ရင်9000ပါလူတဦးကမင်းအောင်လိုင်းကို9000ခေါ်ဆောင်ရဒီမှာထိုင်းမှာအလုံသမားเนาะမြန်မာအလုံသမားเนาะ
များကြီးပဲဟိုရှစ်တန်းလောက်ရှိတယ်။နဲတာမဟုတ်ဘူး။မြန်မာဥယျာဉ်เนาะအဲ့လောက်ရှိတာ။ရှိရဆိုတော့ဒီနေရာနေအကုန်လုံးနဲ့ပြန်ပြီးတွက်ပြီးတော့မြောက်လိုက်ကိုအကုန်ဆောင်ရမယ်ဆိုရင်ဘယ်လောက်ရသွားနိုင်လဲပေါ့နော်။အများကြီးပဲ။အဲ့တော့အဲ့လေးကိုလည်းပြတိချက်စီရင်နော်။ဒါဆက်ကဆက်သွေးဆုံးငွေသွေးဆုံးငွေသွေးဆုံးငွေတာပြောတာအဲ့မှာသွားပြီးတော့စီရင်သွားချောက်တဲ့နေရာမှာဝင်ကြီးတွေအမှတ်တွေအများကြီးပါတယ်။ဒါထားပါတော့ဒါလည်းလိုအပ်လို့လုပ်ကိုလုပ်ရတာ။အဲ့စီရင်မချောက်ရင်လည်းထိုင်းပန်းအောင်ဘက်ကတည်မှာ။ထိုင်းနေရာလဝါချင်းရိုက်တာ။နော်စကားစားနေရတော့အချင်းရိုက်ထားတယ်အဲ့တော့ဒီဘယောက်ကန်လျှောက်ပြီးတော့ဘာမင်းရဟုတ်မင်း CI ဆမ်းချောက်ရင်အဲ့ဒီဘက်ကတည်ရအစာဆုံးပြန်လျှောက်အောင်မယ်အစာဆုံးပြန်လျှောက်အောင်အဲ့အကောင်လျှောက်ပြီးတော့မင်းဆိုင်ငယ်စီးလို့ရပြန်ကားစီးလို့မင်းအားလေးလုံးဘယ်1000လောက်ကန်ပြီးဆိုင်ငယ်ရောကောင်းရင်မောင်းလိုက်စေတက်လို့ဘယ်1000လောက်ဆိုတော့တကယ်ကျတာကဟိုက9800ကားလိုက်စေ9800ဆိုင်ငယ်လိုက်စေ9000လောက်ဆိုရင်ဒါတောင်းကြော်လေးပဲကြားတယ်ဒါပေမဲ့ဟိုမှာသွားတဲ့ခါမှာဘန်ကောက်မှာသွားတက်လို့ရတာဟုတ်နော်အဲ့မှာဘန်ကောက်မှာကွန်ကျစိတ်ကကြီးတယ်ကောက်ကမုတ်လေးပဲဗာလေးပဲအပြင်ထွက်ဆန်းဆာတို့ကျွေးရမစားနိုင်လို့အပြင်မှာပဲတဲတဲအဲ့လောက်ကို2000နီးပါးကိုဘယ်1000နီးပါးကိုအကုန်သွားမှာအဲ့တော့ဒီမှာတရားဝင်နေခွင့်ထိုင်ခွင့်ကာမောင်းခွင့်ဆိုင်ငယ်စီးခွင့်အကုန်လုံးရဖို့ကိုမြန်မာငွေတိန်ဘယ်လိုပြောမလဲအဲ့ပေါ့40မြန်မာငွေ30ပဝန်းကျင်လောက်ရှိမှဒီမှာနေလို့ထိုင်လို့စားလို့တောက်လို့ရပြီပြီးတော့လူကန်ရှိမှဥပမာဗျာဟိုကျွန်တော်နဲ့တော့တငယ်ရင်းတယောက်ထားပါကျွန်တော်တငယ်တယောက်ကငါအဲ့မှာအလုပ်လာလုပ်ချင်တယ်ဆိုโอเคစားစိတ်နေစိတ်ငါအကုန်လုပ်ပေးထားမယ်ဒါအလုပ်ရှာအဲ့ဒါဆိုရင်တော့အရန်တတ်တာမဟုတ်ဘဲနဲ့ဒီတိုင်းလာမယ်ဆိုရင်တော့အဲ့ထဲကငွေလုံးဝမလောက်ဘူးပြီးတော့ဒီမှာကိုညာစိတ်တတ်တာတဲ့ဆိုင်လေးတွေလည်းတီးဖို့လိုတယ်ဘယ်ဆိုင်မှာသွားစားရင်တော့စားကောင်းတယ်ကုန်ကြစိအရန်တက်တာလေအဲ့လိုဆိုင်လေးတွေလည်းတည်အောင်မနေလို့ထိုင်လို့ကအဆင်ပြေမှာမဟုတ်ရင်တော့မလွယ်ဘူးအဲ့တော့အချို့တွေကတော့ဘန်ကောက်တို့ချင်းမိုင်တို့ပြေးကုန်ပြီပြေးရတာတွေကလည်းမိုးကြွှေပူတွေကြီးပဲခင်ဗျားတို့ထင်ထားတဲ့ဟာတွေပဲအကုန်လုံးပြေးကုန်လားဟိုမှာအကုန်လုံးကွန်ဒိုတွေပါနေတဲ့အကုန်လုံးပြေးကုန်ပြီတော့အကုန်လုံးဟိုမှာဟိုကားတဝီဝီနဲ့ဟိုဂျေကူးကန်သွားပြီးတော့အဖွဲလိုက်ဂျေကူးလိုက်ဂျေကူးကန်သွားလိုက်ဖွဲလိုက်ကြီးကူးလိုက်ဘာလဲသွားလိုက်ကလပ်ကြီးသွားလိုက်အဲ့အဖွဲလိုက်အဲ့ချင်းမိုင်တို့ဘန်ကောက်တို့ဘာအဲ့အဲ့အွန်လိုင်းကြီးဖြစ်သွားပြီမဲဆောက်မှာသူတို့အကြောင်းကိုကျွန်တော်တို့ကလည်းမဲဆောက်မှာနေရတယ်သူတို့အကြောင်းထောင်လမ်းမှာဆိုလို့ပြီမှာဆိုလို့သူလုံးသမားဟာနေပေါ်မှာဆိုလို့သူအဲ့လိုမျိုးဟိုကလပ်တက်ဘာသွားတာတွေအကုန်လုံးပြီမှာဆိုလို့တော့ဟိုကျွန်တော်ပြောတာ activities တွေအရန်ဟိုချိုးသားပန်းသားလောက်ခဲ့လို့တောထဲမှာတိုက်ပြီးတော့ပြန်ဝင်လာလို့ခေါ်လို့ပန်းလို့ခါလေးလူငယ်မှုလို့အဲ့တချို့ညီတွေကလပ်သွားတာကျွန်တော်သိတယ်ဒါကိစ္စမရှိဘူး။ဒါသူတော်ထဲမှာလည်းသူတကယ်တိုက်ခဲ့တယ်။မသေးလို့ပြန်ရောက်လာတယ်။ကလပ်သွားတယ်ပြောတယ်။ပြီးရင်တော်ထဲပြန်ဝင်သွားတယ်။အလုပ်လုပ်တယ်ဒေချာ။ဒါကိစ္စမရှိဘူး။ဒါလူငယ်တွေကနားလည်ပြီးလို့ရတယ်။မဟုတ်ဘူးဒီမှာပဲငေါတော့ထိုင်ပြီးဇွန်မီတင်တော့ပဲတက်ရပြီးတော့ဘာလုံးမှမလုပ်မမေရရဒီဘက်မှာတကယ်ဗော်လန်တီးယားအနေနဲ့လည်းလိုက်ကူညီလားဆိုတော့အဲလုံချုံရေးစီးပေါက်မှကြောက်တယ်။လုံချုံရေးစီးပေါက်မှကြောက်တယ်။အဲ့ဆရာကြီးเนาะဒီဒုတိယနိုင်ငံမှာနေတယ်လုံချုံရေးစီးပေါက်မှကြောက်လို့တက္ကသိုလ်မှာကြောက်လို့ဘော်ဒီကန်ထဲမှာနေကျင်တဲ့ဆရာကြီးရာပဲထပ်ပြေးတာချင်းမိုင်တို့ဆန်ကောင်းတို့ထပ်ပြေးတယ်ပြေးပြီးသွားရင်အိမ်မှာအဖွဲလိုက်ကြီးမိစုံသားဝဲတွေလို့အကင်ရင်ကင်းခြံဝင်းကြဲကြီးထဲမှာအဲ့ရတွေကဒါထုံးတယ်ပဲမဲဆောက်မှနေတော့ကသူအဲ့လိုမျိုးလှုပ်သွားတာပဲလှုပ်သွားရမယ်ဆိုတာအဲ့တော့ပြောချင်တာဟိုချိုးတယ်မဲဆောက်ပြောမဲဆောက်မှဆရာကြီးရင်မရှိတော့ပြေးကုန်မဲဆောက်မှတားပေါက်ဆင့်နေပဲကြံတော့အတိရမှာအဲ့လိုအဲ့တော့အကုန်လုံးလက်ကုန်လက်ကုန်သူကပါတီလုပ်တယ်နော်သူကဟိုးရင်တွေကသိရမှာဘယ်သူတွေကိုအားကျပြီးတော့ဘယ်လိုမျိုးဖြစ်လာလဲမသိဘူးပါတီရောအဲဘာလုပ်တယ်ဘယ်သူအိမ်မှာဘယ်လိုမျိုးဘာဘီကျူးနဲ့ဘယ်လိုမျိုးသချင်းစုံမှာဘယ်လိုမျိုးအဖွဲလိုက်ဘယ်ချိန်မှာဘယ်လိုမျိုးတောက်မယ်ဘယ်ချိန်မှာဘယ်လိုစားမယ်သူကပလန်အပြည့်ပဲနော်ဟိုတော်လိုင်းတော့သာမေးလိုက်ရင်အဲ့နိုင်မှာပါကျွန်တော်တို့လည်းလုပ်နေပါပြီလောက်ပဲโอเคနော်ဟုတ်ပါโอเคเนาะเอาไปไอ้တော့ခုနကပြောလို့မဲဆောက်มาနေမယ်ဆိုခင်ဗျာ celebrity ဖြစ်ရင်ဖြစ်အဖြစ်ခင်ဗျာနာမည်ကြီးနေပါအဆင်ပြေပါမဟုတ်ရင်တော့ခင်ဗျာလစ်ပြီတော့ပဲခင်ဗျာဘာလုပ်ရမလဲခင်ဗျာဒီမှာဟိုသွားမယ်လာမယ်ခင်ဗျာပြန်လုပ်ရမယ်အကုန်လုံးလုပ်ရမယ်အဲ့တိုင်းပဲနေွားခင်ဗျာခင်ဗျာဘယ်လောက်ပဲတက်ချောခဲ့တဲ့အဖြစ်ပဲဖြစ်ဖြစ်ခင်ဗျာခင်ဗျာဘယ်လောက်ပဲပေးဆက်ခဲ့တဲ့စီဒီယံပဲဖြစ်ဖြစ်ဒီမှာအကုန်လုံးကခင်ဗျာတိတ်ခါနဲ့တိုင်းတာမဟုတ်ငွေကြီးနဲ့ပဲတိုင်းတာလားနေရာတကာပါအဲ့တော့ခင်ဗျာငုံနေပါပဲနော်အဲ့ဒီပါပဲဟိုကကျွန်တော်ပြောပြတာโอเค See you နားလည်
Thank you.